Something and you don't know why you miss it. Really appreciate this kind of your ability without using not so much your prepared. ก็เดี๋ยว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 ก็ตะคู่มาชินิเจ้าก็บ่รู้ปิหมู่มาเลยตะติซัวบ่รู้ชินิชินิเลยบ่รู้မျိုးเมกุนี่เมียมาเลยบ่รู้မျိုးญินเช็ดดิเข้ามาเลยบ่ไอ้บ่รู้မျိုးเช็ดดิဆိုလို့ရှင်ဒါတကယ်တော့မှာစာတွေ့ပဲရှိတယ်ဗောလာတွေ့မရှိဘူးအဲ့တို့ကြောင့်လက်တွေ့ပွဲရလိုအပ်တယ်ဗောအဲ့ခါမှာဆိုလို့ရှင်သူတပြင်းလက်တွေ့ပွဲရရှိရရှိရအမေမေမြန်တော့ပြန်ကောင်းရန်ကုန်มาပ
ိုင်ဒီယာရခဲ့တယ်အဲ့တော့ကျွန်တော်ဒီဘက်ကိုစတင်လုပ်ခဲ့ကျွန်တော်ကတော့စတင်နှစ်ကိုတော့ကျွန်တော်ကဒီfirst to fold first year to fold ရဝင်ပြိုင်လို့ရတယ်မိုင်မိုင်တဲ့ခါမှာကျွန်တော်12သင်းရှိတယ်ဒီ12သင်းကိုပေါ့အရင်ဆုံးကျွန်တော်နှစ်ပတ်တပတ်ကြော်ကြော်လောက်အချိန်ယူပြီးတော့တို့ train ပြီးရဲ့ train ပြီးတော့ဒီပြိုင်ပွဲမှာပြိုင်တယ်ပေါ့နောက်တဲ့ခါမှာကျွန်တော်ကအဓိကဘာကိုရည်ရွယ်လဲဆိုတော့နှစ်ခေါက်ပြိုင်တယ်ပေါ့နှစ်ခေါက်ဘာလို့ရည်ရွယ်ရလဲဆိုတော့ဒီတရားလိုဘက်ကောတရားပြိုင်ဘက်ကောနှစ်ဖက်စလုံးလိုခုစီနေတဲ့အတွက်ကြောင့်မလို့ကျွန်တော်နှစ်ခေါက်ပြိုင်တယ်နှစ်ခေါက်ပြိုင်ပြီးတော့ရဲ့ခါမှာအဲ့နှစ်ခေါက်မှာရရမဲ့တွေအကုန်လုံးပေါင်းလိုက်ပြီးတော့အမှန်အများဆုံး၄သင်းက free final ကြောက်သွားတယ်ဒီနေ့ final round ကိုနှစ်သင်းတက်လာတယ်ပေါ့ကျောင်းထဲမှာရှိရဲ့ဒီစင်ညာကိုရီမားရီရနေပြီးတော့တိရုပ်ပြတဲ့ပုံစံမျိုးပေါ့အဲ့လိုမျိုးလုပ်တာရောရှိရဲ့ဒါပေမဲ့ပြောပြိုင်ပွဲအနေနဲ့ဆိုလို့ဒါမဲလေးမှာပေါင်းဆုံးနေလို့ပြောရတာဟုတ်ကျွန်တော်တို့မြန်မာဆိုင်အကျိုးကျေးဇူးတွေကတော့ကျွန်တော်တို့ဟိုအဓိကဘာရည်တည်နေခြင်းလဲဆိုတော့ဒါဥပဒေကြောင့်တောင်းလို့ရဆိုလို့ရှိရင်ဒီတိရုပ်ပြတရားခွင်ဆိုတာဒီလိုလုပ်ရတာဖြစ်ကြောင်းဒီတိရုပ်ပြတရားခွင်မှာတကယ်ဒါကတော့ကျွန်တော်ကလက်တွေ့တရားခွင်နေတော့နည်းနည်းတော့လှမ်းလေးပဲမှာဒါအနည်းဆက်ဆုံးပဲဟုတ်အနည်းဆက်ဆုံးဆိုတာဒီလိုမျိုးတွေရှိကြောင်းအမျိုးတွေလုပ်လို့ရကြောင်းပြီးတော့ကျွန်တော်အနေနဲ့လည်းဘယ်လိုလဲပြောပြောဥပဒေခွင်ရသွားပြီဆိုလို့ရှိရင်ရွေးလို့ရဖြစ်ရအများရှိရလေဒါနဲ့မှာတို့ဘယ် line လိုက်ချင်လဲပေါ့အဲ့ခါမှာဆိုကျွန်တော်ဒီလိုမျိုးဒီမျိုးရှောင်လေးပြီးတော့ဒီလိုတရားဝင်တက်ရတော့တို့သဘောကျလားအဲ့လိုမျိုးဆိုလည်းတည်သွားစေနိုင်တယ်တို့ဘယ်အမျိုးသူသဘောကျလားမကျတော့ဒါမျိုးသူလုံနိုင်လားမလုံနိုင်လားအဲ့လိုမျိုးလေကြိုးပြီးတော့ဒီဘလို့လက်တွေ့မှာတို့တကယ်လုံတရားဝင်လုပ်ငန်းဝင်ရောက်ရင်တို့ဘလိုမျိုးရည်တည်သွားမလို့လုံးအောင်မလဲဆိုတော့အဲ့လိုမျိုးလေသိနေတယ်ပေါ့ဟုတ်